မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။လောင်လုံးမြို့နယ်ကင်ကြီးခြေရွာက230စက္ကန့်ကို PDF တပ်ဖွဲ့တွေကနေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးအကြမ်းဖက်ဆက်ကောင်စီတပ်သားနဲ့230စုစုပေါင်း16ဦးတေသွားတယ်ဆိုပါတယ်။ချင်းပြည်နယ်ဖလန်းဟာခလမ်းမိုက်မှာအကြမ်းဖက်ဆက်ကောင်စီတပ်နဲ့တော်လိုင်းအင်အားစုတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားရမှာအကြမ်းဖက်ဆက်ကောင်စီတပ်သား5ဦးတေသွားတယ်ဆိုပါတယ်။ဒဂိုင်းနိုင်အင်တော်မျိုးက CDN ဆီယာမအပါဝင်အမျိုးသမီး၃ဦးကိုအကြမ်းဖက်စစ်ကောင်စီကမတရားပုံမှန်တွေနဲ့ထောင်နှံတသက်သကျွန်းချမှတ်လိုက်တဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့တင်းသာရီတိုင်းလောင်လုံးမျိုးနယ်ကင်ကြီးခြေရွာကပြူစော့တီစက္ကန့်ကို PDF တပ်ဖွဲ့တွေကနေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားအပါဝင်ပြူစော့တီ16ဦးသေသွားတယ်လောင်လုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။အဲ့ဒီလိုတိုက်ခိုက်သိမ်းပိုက်မှုဟာမတ်လ6ရက်နေ့နဲ့9ရက်နေ့2ရက်သက်တိုက်တိုက်ခိုက်ပြီးသိမ်းပိုက်နိုင်ခဲ့တာကိုလုံခြုံရေးအရအခုမှပဲထုတ်ပြန်နိုင်တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီပြူစော့တီစခန်းကိုတိုက်ခိုက်သိမ်းပိုက်တဲ့အချိန်အကြမ်းဖက်စစ်ကောင်စီဘက်ကစစ်ကူလာတဲ့စစ်ကြောင်းကိုလည်း PDF တပ်ဖွဲ့တွေကနေလမ်းမှာကြားဖြတ်မိုင်းဆွဲတိုက်ခိုက်နိုင်ခဲ့တယ်လို့နောက်ဆုံးမှာပြူစော့တီစခန်းကိုသိမ်းပိုက်နိုင်ခဲ့တယ်လို့LLPDF ရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အဲဒီလိုတိုက်ခိုက်မှုတွေအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားနဲ့ပြူစော့တီစုစုပေါင်း16ဦးသေသွားတယ်လို့အဲဒီစခန်းကိုပါမိရှုရှင်းလင်းနိုင်ခဲ့တယ်ဆိုပါတယ်။အဲဒီလိုတိုက်ခိုက်မှုဖြစ်စဉ်အပြီးအကြမ်းဖက်စစ်ကောင်စီတပ်ကအနီးအနားကရွာတွေကိုမိရှုဖျက်ဆီးတာတွေလုပ်ခဲ့တယ်လို့ဒေါ်လာအေးရဲဘော်တွေရဲ့လုံခြုံရေးအရာအခုမှထုတ်ပြန်ရတာဖြစ်တယ်လို့လည်းလောင်းလုံးပကဖရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်။အဲဒီလိုတိုက်ခိုက်မှုတွေကိုတော့လောင်းလုံးပကဖ LLPDF DGRF တကွဲလေးတဝဲပကဖနဲ့ရေပြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါချင်းမီနယ်ကသတင်းကိုကြည့်အောင်ပါချင်းမီနယ်ဖလန်းဟာခလမ်းမိုက်မှာဧပြီလ5ရက်နေ့ကအကြမ်းဖက်စစ်ကောင်စီတပ်နဲ့တော်လိုင်းအင်အားစုတပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားရမှာအကြမ်းဖက်စစ်ကောင်စီတပ်သား5ဦးသေသွားတယ်လို့ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF စီကနေသိရပါတယ်ဧပြီလ5ရက်နေ့ကဖလန်းဟာခလမ်းမိုက်မှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကို CNDF နဲ့ CNA တပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား5ဦးသေသွားတဲ့အပြင်ဒဏ်ရာရတဲ့လူတွေလည်းများပြားသွားတယ်လို့ CNDF စီကနေသိရပါတယ်။ဒါပြင်ကလေးမျိုးနဲ့ချင်းစုကျေးရွာမှာလည်းထိတွေ့တိုက်ပွဲတွေဖြစ်ပွားနေသလိုကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့ခုခံတိုက်ခိုက်နေပြီးလိုအပ်မှုတွေလည်းရှိနေတာကြောင့်ပြည်သူတွေအနေနဲ့ပါဝင်ကူညီအဖြစ်ပေးဖို့ကိုလည်းတောင်းဆိုအပ်ပါတယ်လို့Chin National Defense Force CNDF ကနေထုတ်ပြန်ထားပါတယ်ခင်ဗျအခုတခါမကွေးတိုင်းကသတင်းနေနဲ့မကွေးတိုင်းမြန်မြွတ်နယ်မှာတာဝန်ချိန်ပြီးပြန်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကမိုင်း၅လုံးနဲ့ဖောက်ခွဲတိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေသွားတယ်မြန်မြွတ်နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ဧပြီလ5ရက်နေ့မနက်ပိုင်းကမြန်မြို့နယ်ဝါတူရေနံမြေကနေတာဝန်ချိန်ပြီးပြန်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုကျွဲတွင်ရွာနဲ့ဝရင်ချိုင်ရွာအကြားမှာတည်သူကာကွယ်တပ်ဖွဲ့တွေကနေမိုင်း၅လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သား2ဦးနဲ့စစ်ကြောင်းအတွင်းပါလာတဲ့ပြူစော့တီ2ဦးသေသွားတယ်လို့3ဦးကပြင်းထန်ဒဏ်ရာရသွားတယ်လို့မြန်ပီတီအက်တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကတော့ MUGDF စာမီးပျောက်ကြားတက်ဖွဲ့နဲ့မြန်ပကဖတရင်တက်တခွဲတက်နဲ့တက်စိတ်လေးတို့ကနေပူပေါင်းတက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျဒီတစ်ခါမန္တလေးတိုင်းတပိတ်ချင်းမြို့နယ်အာယုံရွာအနီးမှာအကြမ်းဖက်စစ်ကောင်စီတက်ရင်ကိုပြည်သူကာကွယ်ရေးတက်ဖွဲ့တွေကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ကြားဖြတ်ပစ်ခတ်တိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများသွားတယ်လို့တကောင်းပကဖရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ဧပြီလ5ရက်နေ့ကဒီကြမ်းမျိုးကနေမန္တလေးဘက်ကိုဆင်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားအယောက်80နီးပါးလိုက်ပါလာတဲ့တွဲကား3စီးကိုတပိတ်ချင်းမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ကြားဖြတ်ဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်တယ်ဆိုပါတယ်။အဲဒီနောက်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးမှုများပြားသွားတယ်လို့အဲဒီရင်နှန်းတွဲဆိုပြီးကင်းမုံဝစ်နေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာသူတို့ကင်းမုံဝစ်တဲ့နေရာနဲ့တိုက်ပွဲဖြစ်တဲ့နေရာတခြားစီဖြစ်နေတော့မဆိုင်တဲ့ခြေရွာလေးတဲကိုရန်တန်ပစ်ခတ်မှုကြောင့်ခြေရွာလေးကရက်သားပြည်သူအမျိုးသမီးတူကြည်ထိမှန်တေဆုံးသွားတယ်လို့လည်းတကောင်းဘက်ကဖရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အဲဒီနောက်တိုက်ပွဲဖြစ်ပွားတဲ့နေရာကသေသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားမတ္တာအလောင်းတွေကို
တွဲကား၃စီးနဲ့တင်ပြီးတွင်းငယ်၃တက်ထဲကိုဝင်ရောက်သွားတယ်လို့တိတုကာဝေးတက်ဖို့ဝင်နေနေနဲ့အထိကိမရှိခဲ့ဘူးလို့လည်းသိရပါတယ်ခင်ဗျအခုတခါမှလည်းမန္တလေးတိုင်းနထိုးကြီးမြို့နယ်မင်းရွာစတင်ကျောင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားနဲ့ရဲတွေကိုတိတုကာဝေးတက်ဖို့တွေကနေဝင်ရောက်တိုက်ခိုက်ရမှာစစ်ကောင်စီတက်ဖွဲ့ဝင်၅ဦးသေသွားတယ်လို့ငင်းကြံခိုင်တရင်၄ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တစ်ကိုပြောပါတယ်ဧပြီလ၄ရက်နေ့ကမင်းရွာစာတင်ကျောင်းမှာအင်အား30လောက်နဲ့တက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားနဲ့ရဲတွေဟာနောက်ထပ်အင်အား10ဦးလောက်ကိုခြံထားခဲ့ပြီးတော့စစ်ကြောင်းထိုးဖို့ထွက်သွားတဲ့အချိန်ဝင်ရောက်တိုက်ခိုက်တာဖြစ်တယ်လို့ဆိုပါတယ်။အဲဒီမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုအပြင် drone နဲ့ပါဘုံကျဲတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဝင်5ဦးသေသွားပြီးတဲ့နောက်စစ်ကြောင်းထိုးထွက်သွားတဲ့တပ်သားတွေကစစ်ကူပြန်ရောက်လာတဲ့အချိန်မှာတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကပြန်လည်ဆုတ်ခွာခဲ့ပြီးဖြစ်တယ်လို့လည်းမြင်းညံခိုင်တရင်၄ရဲ့တာဝန်ရှိသူတို့ကရှင်းပြထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကတော့မြင်းညံခိုင်တရင်၄နထိုးကြီး PDF 27 Revolution Force PDF MDY နဲ့ဗိုလ်စားပျောက်ကြားတပ်ဖွဲ့တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါစကိုင်းတိုင်းကသတင်းကိုဆက်ချက်ပါတယ်။စကိုင်းတိုင်းအင်းတော်မြို့မှာစီဒီအန်ဆီယမပါဝင်အမျိုးသမီး၃ဦးကိုဧပြီလ၃ရက်နေ့ကမတရားမှုဆင်ပြီးတော့အကြမ်းဖက်စစ်ကောင်စီရဲ့အင်းတော်စစ်ခုံရုံးကနေပုံမှန်50ညား50နှစ်ကာကြီးနဲ့အမှုဖွဲ့ရဲယူပြီးတဲ့နောက်ထောင်နှံတသက်တကြွချမှတ်လိုက်တယ်လို့အင်းတော် revolution ကပြောပါတယ်မတ်လ5ရက်နေ့ကပကပအဖွဲ့ဝင်2ယောက်ကိုအကြမ်းဖက်စစ်ကောင်စီကဖမ်းဆီးတဲ့အချိန်အလှရှင်တွေရဲ့စရင်ပါသွားပြီးတဲ့နောက်အဲ့ဒီစရင်အတိုင်းလိုက်ဖမ်းတာဖြစ်တယ်လို့ဂျန်တဲ့သူတွေကတော့ခံဝန်နဲ့လှုပ်ပေးလိုက်ပြီးစီရီယန်ဆီယမ်မနဲ့ဈေးတယ်အမျိုးသမီး2ဦးကိုတော့မတရားပုံမှန်တွေနဲ့အခုလိုထောင်နှံတသက်တကြွန်းချလိုက်တာဖြစ်တယ်လို့ဆိုပါတယ်။အင်းတော်မြို့နယ်မှာဒီနေ့2023ခုနှစ်အတွင်းအကြမ်းဖက်စစ်ကောင်စီရဲ့မတရားပုံမှန်တွေနဲ့ထောင်နှံတသက်တကြွန်းချမှတ်ခံရသူ5ဦးထိရှိနေပြီဖြစ်တယ်လို့အခုလက်ရှိမှာတော့ထောင်နှံတသက်တကြွန်းချခံထားရတဲ့စီရီယန်ဆီယမ်ပါဝင်ပြည်သူ5ဦးကိုကတားထောင်မှာချုပ်နှောင်ထားတယ်လို့လည်းအင်းတော် revolution ကနေထုတ်ပြန်ထားပါတယ်ခင်ဗျာ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ